အပတ်စဉ်စနေနေ့ကိုရောက်ပြီဆိုရင်ပန်းချံထဲမှာကလေးတွေကိုဒီလိုပဲပုံပြင်တွေဖတ်ပြနေကြပါအခုလိုနွေရာသီចောင်းပရက်တွေရောက်ပြီဆိုရင်တော့ရန်ကုန်မြို့လယ်ထဲကမဟာဗန္ဓုလပန်းချံထဲမှာကိုသိန်းတန်းနဲ့အမတ်ချောမေဟန်တို့နှစ်ယောက်ဟာကလေးလေးတွေကိုမနာတမ်းပုံပြင်တွေဖတ်ပြနေရပါပြီဒီလူငယ်နှစ်ဦးဟာတက်စတိုရီကပြုလုပ်တဲ့ Backpack Library မြန်မာအစီအစဉ်မှာဝင်ရောက်လှူအားပေးနေကြတာပါကလေးတွေကိုပုံမြင်တွေစိတ်ဝင်စားလာအောင်စာဖတ်ခြင်းစိတ်ရှိလောက်အောင်ပုံပြောပြရတဲ့ကိစ္စကတကယ်တော့မလွယ်လှပါဘူး။ဘယ်လိုများကလေးတွေကိုယုံကြည်မှုရှိလောက်အောင်အကောင်းဆုံးပေါ့နော်ဟိုချွတ်ချွတ်တာတာဖြစ်အောင်မျက်နှာချွတ်ချွတ်ဖြစ်အောင်ပေါ့နော်အဲ့လိုမျိုးတွေထားပြီးတော့သူတို့စိတ်ဝင်စားအောင်ပေါ့လေအဲ့လိုတွေဆွဲဆောင်ရတယ်။အဲ့ခါကျမှပဲကျွန်တော်တို့အဆင်ပြေလာခဲ့တာ။စိတ်ဝင်စားမှုကတော့ဒီတပတ်နဲ့တပတ်နဲ့တော့မတူဘူးခင်ဗျ။ဒါလို့ဒါကကျွန်တော်တို့ကဒီမဟာဗန္ဓုလပန်းချံဆိုတာကြတော့ပြောရရင်ဟိုပွဲလန်းသွင်ရခန္ဓာကြီးအရန်ပေါ့လေ။အဲ့လိုပွဲလန်းသွင်တဲ့တိုက်တက်ရက်ဆိုရင်တော့အပြင်ကစူညံတန်ကြောင့်ရောဗာကြောင့်ရောဆိုရင်တော့ကလေးတွေတိတ်ပြောစိတ်ဝင်စားအောင်ဟိုကျွန်တော်တို့လည်းပြောရတာပေါ့နော်အာယုံကိုစူးစိုက်ရတာပေါ့နော်တော်တော်လေးခက်ခဲတယ်အဲ့လိုနေဆိုချားနေနေဆိုရင်တော့သူတို့တော်တော်လေးစိတ်ဝင်စားတယ်ပန်းချံထဲမှာလာဆော့ကစားတဲ့ကလေးတွေပုံပြင်နားထောင်ကြလာအောင်ရောင်စုံအယုတ်လေးတွေနဲ့ဆွဲမဖို့ကောင်းတဲ့ရုပ်ပြကတ်တွန်းတွေနဲ့ဆွဲဆောင်ရတာပါတဘောပဝင်းကျင်တဲ့တရိတ်ဆန်လေးတွေကိုချစ်တက်လာစေဖို့ကြားမတန်းတူမျှတာဖို့ညဉ့်ညံရေးကိုချင်းတိတ်ခါကောင်းမွန်စေဖို့အခုအရွယ်တွေကနေပုံမြင်လေးတွေကနေကလေးတွေနှလုံးသွင်းတက်စေဖို့ပုံပြောပြတာလည်းဖြစ်ပါတယ်ပုံပုံပေါ်မှာအဲ့လိုပုံမြင်မျိုးလေးဆိုတော့သူတို့ကကြိုက်တယ်ပြီးတော့ဘာလို့လဲ colorful ဖြစ်တဲ့ဟာပေါ့ပို့ပြီးတော့လေရောင်စုံများတယ်အဲ့လိုဟာမျိုးလေးဆိုသူတို့ကအဖုံးဝင်ကြည့်ပြီးရွေးကြတာလေသူတို့ကပုံမြင်ရွေးရတဲ့အခါမှာအဖုံးဝင်ကြည့်ပြီးရွေးကြဆိုတော့ပုံ colorful ဖြစ်နေရယ်ပြီးလို့ရှိလို့ရှိရင်အကောင်လေးအရန်ကိုလာတာပါတာဖြစ်နေဆိုသူတို့ကဖတ်ပြသွားတာလေးကိုအဲ့လိုမျိုးလေးပြောပြကြတယ်ဟုတ်ဒီနေ့ခင်ဗျာကိုသိန်းတန်းနဲ့မတ်ချောမေဟန်တို့လိုလူငယ်စေတနာဝန်ထမ်းတွေကကလေးငယ်တွေကိုပုံပြောပြတာအသက်ရွယ်လိုက်တည်တည်တိထိုက်တာတွေကိုပညာပေးပြောပြတာစာလာတွေကိုအဖွဲ့အစည်းအသီးသီးနဲ့ချိတ်ဆက်ပြီးဖြစ်ဖြစ်ကိုထူကိုထအစီအစဉ်နဲ့ပဲဖြစ်ဖြစ်ဆောင်ရွက်လာကြတာအများအပြားတွေ့နိုင်ပါပြီ။